အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်က present perfect simple နဲ့ present perfect continuous နှစ်ခုရဲ့ခြားနားချက်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်လည်းဒီလိုလေ့လာကြမယ်နော်အဲ့တော့ present perfect simple ကကျတော့တဲ့သူက result ပေါ့နော်ရလဒ်ကိုပြောတာဖြစ်ပါတယ် present perfect continuous ကတော့ activity ပေါ့နော်အလုပ်ဆောင်ချက်ကိုပြောတာဖြစ်ပါတယ်ဥပမာကြည့်လိုက်မယ်ဆိုလို့ရှိရင် you've cleaned the bathroom it looks lovely မင်းရေချိုးကတက်ရှင်ပြီးသွားပြီပဲကြည့်လို့ကောင်းနေရောပေါ့နော်အဲ့လိုမျိုးပြောချင်တာဖြစ်ပါတယ်အဲ့တော့ဒါကတော့သူကတက်ရှင်ရေးလုပ်ပြီးသွားပြီဆိုတော့ဒါရလက်ကိုပြောတာဖြစ်ပါတယ်နောက်တစ်ခုတော့ I've been gardening it's so nice out there သူဥယျာဉ်လုပ်နေတာပေါ့နော်အပြင်မှာအရန်နေလို့ကောင်းတာပဲအဲ့လိုပြောချင်တာပေါ့နော်အဲ့တော့သူကဘာလုပ်နေရလဲဆိုတော့ဥယျာဉ်စိုက်နေတယ်ဆိုတဲ့ဟာပေါ့နော်အဲ့တော့သူလုပ်နေတာကိုပြောတာ activity ကိုပြောတာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော် present perfect continuous ကိုသုံးပါတယ်နောက်တစ်ခုတော့ how many ပေါ့နော်အရေးအတွက်ကိုပြောရင် present perfect simple ဖြစ်ပါတယ်ဥပမာ she's read 10 books this summer ဒီနွေရာသီမှာ10အုပ်ဖတ်ပြီးသွားပြီတကယ်လို့အချိန်ကိုပြောရဲဆိုလို့ရှိရင်တော့ how long ပေါ့နော်အချိန်ပြောချင်တယ်ဆိုတော့ she's been reading that book all day ဒီစာအုပ်သူတနေ့ကုန်ဖတ်နေတာဆိုတော့ဒါဘယ်ချိန်ပါတယ်ပေါ့နော် all day ပေါ့နော်အချိန်လုံးဖတ်နေတာတနေ့လုံးဖတ်နေတာဘယ်လောက်ကြာပြီလဲဆိုတဲ့ဟာကိုပြောချင်တယ်ဆိုရင်တော့ present perfect continuous ကိုသုံးပါတယ်နောက်တစ်ခုတစ်ခုခုပြီးသွားပြီဆိုရင်အဲ့ဒါဆိုရင် present perfect simple ကိုသုံးပါတယ်ဥပမာ I've written you an email မင်းက email တစ်စောင်ရေးပြီးသွားပြီပို့ပြီးသွားပြီပေါ့နော်ရေးပို့ပြီးသွားပြီ describes an activity which may continue ဒါကတော့သူကလုံနေတုံးရှိတယ်မပြီးသေးဘူးပေါ့ continue ပေါ့နော်မပြီးသေးဘူးလုံနေတုံးဆိုရင် present perfect continuous ပေါ့နော်ဥပမာ I've been writing emails email တွေငါရေးနေတုံးပေါ့နော်ရေးနေခဲ့တယ်ပေါ့နော်ရေးနေတုံးမပြီးသေးဘူးပေါ့နော်အဲ့ဆိုရင်တော့ present perfect continuous ဖြစ်ပါတယ်အဲ့ present perfect continuous ထဲမှာ exception တွေနဲ့တစ်ခုထပ်ပြီးတော့မှတ်ရမှာကတော့ evidence of recent activity ပေါ့နော်တိတ်မကြသေးခင်တစ်ခုခုလှုပ်ထားတာအခုတွေ့နေရတယ်ပေါ့နော်အဲ့ဒီလှုပ်ထားတဲ့ဟာတစ်ခုခုလှုပ်ထားတယ်ပေါ့နော်အဲ့ဒါကိုအဲ့ဒီရဲ့တက်တီကိုအခုအချိန်မှာတွေ့နေရတယ်ဆိုရင်အဲ့ဒါဆိုရင်သုံးလို့ရဥပမာ the grass looks wet has it been raining မိုးဟိုပါဘောနော်သူကမြက်ခင်းတွေစိုးနေတယ်ပေါ့နော်စိုးနေတော့အဲ့ကြည့်ချင်အဖြစ်မကြသေးခင်ကမိုးရွာထားလို့သိနိုင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒါ evidence of recent activity ပေါ့နော်အဲ့ဒါကြောင့်မလို့သူကဒီမှာ present perfect continuous ကိုသုံးတာဖြစ်ပါတယ် I know I'm really red I've been running ငါသိတယ်ငါတော်တော်နေနေတယ်အဲ့ဒါကြောင့်မလို့ငါပြေးနေခဲ့တာကိုပေါ့နော်အဲ့လိုပြောတာသူမျက်နှာနေနေတာကြည့်ချင်အဖြစ်သူပြေးနေခဲ့တယ်ဆိုတာသိနိုင်တယ်ပေါ့နော်အဲ့တော့ဒီ evidence of recent activity ဆိုရင်ကျွန်တော်တို့က present perfect continuous ကိုသုံးပါတယ်နောက်တစ်ခုတော့အခုဆက်ပြီးတော့ဖြစ်နေတဲ့အနေအထားပေါ့နော် ongoing state လား ongoing action လားအဲ့ဒါပေါ်မူတည်ပြီးတော့လည်းအဲ့နှစ်ခုကကွာတယ်ပေါ့နော်ဥပမာဒီ present perfect simple ဆိုရင် ongoing states တွေကိုပြောနေမှာသုံးတယ်ပေါ့နော်သုံးတဲ့အခါမှာလည်း for တို့ since တို့ how long တို့နဲ့တွဲပြီးတော့သုံးလေးရှိရပေါ့နော်အဲ့တော့ဥပမာကြည့်လိုက်မယ်ဆိုလို့ရှင် how long have you known each other how long have you known each other ပေါ့နော်တယောက်ကိုတယောက်သိတာဘယ်လောက်ကြာပြီလဲဆိုတော့အဲ့ဒါကသိတယ်ဆိုတာကအခြေအနေ states ပေါ့နော်အခြေအနေကိုပြောတာဖြစ်တဲ့အတွက်ကြောင့်မလို့ present perfect simple ကိုသုံးတယ် we've known each other since we were at school ငါတို့ကျောင်းမှာလည်းသိခဲ့ကြတာဆိုတော့ငါတို့ကျောင်းမှာလည်းသိခဲ့ကြဆိုတော့အဲ့ဒါလည်းခုနသိတယ်ဆိုတာကတော့ state ကိုပြောဖြစ်ပါတယ်အဲ့ဒါကြောင့် present perfect simple ကိုသုံးပါတယ်တကယ်လို့ action ဆိုရင်ကျွန်တော်တို့က present perfect continuous ကိုသုံးတယ်အဲ့ဒါလည်းခုနလိုပဲ for တို့ since တို့ how long တို့နဲ့တွဲပြီးတော့သုံးလို့ရှိပါတယ်ဥပမာဆိုလို့ရှိရင် how long have they been playing tennis တင်းနစ်ကစားနေတာဘယ်လောက်ကြာပြီသူတို့ကစားနေတာဘယ်လောက်ကြာပြီလဲပေါ့နော်ဆိုတော့ tennis ကစားတယ်ဆိုတာကအဲ့ဒါက action ဖြစ်ပါတယ် they've been playing tennis for an hour သူတို့ကစားနေတာတနားရီလောက်ရှိပြီ they've been playing tennis every Sunday for years သူတို့တနင်္ဂနွေနေ့တိုင်းဆော့တယ်နှစ်ပေါင်းအများကြီးကြာသွားပြီပေါ့နော်ဆိုတော့ action ဆိုလို့ရှိရင်တော့ကျွန်တော် present perfect continuous ကိုသုံးတယ် state ဆိုလို့ရှိရင် present perfect simple ကိုသုံးပါတယ်အခါတလေကျရင်လည်း present perfect continuous ကိုသုံးတယ်ဆိုရင်အဲ့ဒါက temporary ဖြစ်တယ်ဆိုတာပြရတယ်ပေါ့နော်ယာယီဆိုတဲ့အနေအထားကိုပြတာကိုလည်းတွေ့ရတယ်ပေါ့နော်ဥပမာဆိုလို့ရှိရင် I usually go to the gym on a high street but it's closed for repairs at the moment so I've been going to the one in the shopping center high street မှာရှိတဲ့ gym ကငါသွားနေကြပဲဒါပေမဲ့အခုပြင်နေလို့ပိတ်ထားတယ်ပေါ့နော်အဲ့တော့ငါဒီ shopping center မှာရှိတဲ့တစ်ခုငါအခုလောလောဆယ်သွားနေတယ်ပေါ့နော်ဆိုတော့အဲ့ဒါဆိုရင်ဒါယာယီသွားနေဆိုတဲ့သဘောပြောတာပေါ့နော်အဲ့ဒါကြောင့်မလို့ present perfect continuous ကိုသုံးပါတယ်
အဲ့ဒါဆိုလို့ရှိရင်တော့ဒီ present perfect နဲ့present perfect simple နဲ့ present perfect continuous နှစ်ခုကိုကွဲသွားမယ်လို့ယုံကြည်ပါတယ်ကျွန်တော်နဲ့တူဒီ practice session လေးလေ့လာကြမယ်နော် Have you always garlic အဲ့တော့ garlic ဆိုရဟိုပါဘောနော်ဟိုကကြက်သွန်ဖြူပေါ့နော်ကြက်သွန်ဖြူကိုမုံတာကဒါမုံနေဆိုတာကဒါ state ပေါ့နော်state ဖြစ်တဲ့အတွက်ကြောင့် ongoing state ပေါ့နော်အခုထိလည်းသူမုံနေတယ်ပေါ့နော်အရင်ကတည်းကလည်းမုံတယ်အခုလည်းမုံတယ်ဆိုတော့အဲ့တော့ ongoing state ဆိုတော့ကျွန်တော်တို့ကpresent perfect simple ကိုတော့မဖြစ်ပါတယ်အဲ့တော့ have နဲ့hated ဖြစ်မှာပေါ့နော် present perfect ဆိုတော့ hated ဖြစ်မှာပါ Thanks for the recipe book with 2 different recipes so far ဒီဟင်းချက်စာအုပ်ပေးလို့ကျေးဇူးတင်ပါတယ်ငါတို့နှစ်ခုတောင်စမ်းပြီးသွားပြီပေါ့နော်ဆိုတော့စမ်းပြီးသွားပြီဆိုတာဒါကြီးကဟိုဟာပြီးသွားပြီဆိုတဲ့အဓိပ္ပာယ်ပေါ့နော်ပြီးသွားပြီဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ present perfect simple ကိုတော့မှဖြစ်ပါတယ်အဲ့တော့ have ဆိုတော့ have tried ပေါ့နော် tried tried ဖြစ်မှာပါ I'm worried about Sam she's too hot recently Sam ကိုငါစိတ်ပူတယ်ဘာလို့လဲသူတိတ်မကြသေးခင်အရန်စူးစမ်းနေပေါ့နော်စူးစမ်းနေဆိုတာဒါသူ့ရဲ့ activity ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်present perfect continuous ကိုသုံးမှာဖြစ်ပါတယ်အဲ့တော့ has been working ကိုထည့်မှာဖြစ်ပါတယ် I've to call the internet company all morning but I can't get through ဒီတမန်နှလုံးကအင်တာနက်ကုမ္ပဏီကိုဖုန်းဆက်နေတာဆက်လို့မရဘူးပေါ့နော်အဲ့တော့ဒါ activity ကိုပြောရပါတော့သူဟိုဇက်တိုက်လုံနေတာဘယ်လောက်ကြာပြီလဲတမန်နှလုံးကြာခဲ့ပြီပေါ့နော်အချိန်ဟောင်းလုံးကိုပြောရလဲဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော် present perfect continuous ကိုသုံးမှာဖြစ်ပါတယ် I've been trying ဖြစ်မှာပါ She's 3 main ways our company can reduce costs ငါတို့ကုမ္ပဏီကဒီကုန်ကျစရိတ်တွေ short ချနိုင်တဲ့နီလန်3ခုကိုသူတွေးခဲ့တယ်ပေါ့ဒါ result ပေါ့နော်ရလဒ်ကိုပြောတာဖြစ်တဲ့အတွက်ကြောင့်မလို့ present perfect simple has found ဖြစ်မှာပါ He's for the party for weeks သူပါတီပွဲအတွက်ပြင်ဆင်နေခဲ့တာအပတ်ကြာရောနော်အပတ်တော်ကြာပြီအပတ်အများကြီးကြာခဲ့ပြီပေါ့နော်ဆိုတော့အဲ့ဒါသူက activity ပေါ့နော်ပြင်ဆင်နေရဆို activity အဲ့ဒါကြောင့်မလို့ကျွန်တော်တို့က he's been preparing ဖြစ်မှာပါ You've got white dust all over you what have you အဲ့တော့ဒါ the evidence of recent activity ပေါ့နော်အဲ့တော့သူ့ရဲ့ခန္ဓာကိုယ်မှာမြေဖြူတွေတွေ့တဲ့အတွက်ကြောင့်မလို့သူတစ်ခုခုလုပ်နေရလို့ခံမှန်းတာပေါ့နော်အဲ့ဒါကြောင့်မလို့ present perfect continuous ကိုသုံးမှာဖြစ်ပါတယ် have you been doing ဖြစ်မှာပါ have your parents yet ဒါတော့သူကဟိုပါပေါ့ပြီးသွားပြီဆိုတဲ့အဓိပ္ပာယ်ပေါ့နော်မင်းတို့ရဲ့မိဘတွေရောက်ပြီလားရောက်ပြီးသွားပြီလားဟုတ်နော်အဲ့လိုမျိုးရဲ့အတွက်ကြောင့်ကျွန်တော်တို့က present perfect simple ဖြစ်မှာပါ have arrived ဖြစ်မှာပါအဲ့ဒါဆိုလို့ရှိရင်တော့အားလုံးလည်းအကျိုးရှိမယ်လို့ယုံကြည်ပါတယ် comment ထဲမှာရှိတဲ့ link ထဲမှာလည်းကိုယ့်ဘာသာကိုဆက်ပြီးတော့လေ့ကျင့်လို့ရပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျာ